အားလုံးပဲမင်္ဂလာပါဗျာ Android ဘာ app ကိုဘယ်လိုတောင်းဘယ်လိုဖွင့်လဲလို့ကျွန်တော်ကိုလာပြီးတော့မင်းနေကြတဲ့သူတွေကျွန်တော်ဒီနေ့ဒီဗီဒီယိုလေးမှာကျွန်တော် share လုပ်ပေးတော့မယ်ဖြစ်ပါတယ်ဟုတ်ပြီပထမဆုံးအနေနဲ့ကျွန်တော်ဒီ Android ဘာ app ကိုဝင်လိုက်ပါဗျာနော် Android ဘာ app ကိုဝင်လိုက်ပါဒီနေရာလေးရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးမှာ allow ဆိုတဲ့ဟာလေးကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဗျာနော်ဟုတ်ပြီဒီနေရာလေးမှာကျွန်တော်ဒီနေရာလေးမှာ continue with phone ဆိုတဲ့ဟာလေးရှိတာပေါ့နော်နောက်ပြီးတော့ continue with Google ဆိုပြီးတော့ဖွင့်နေနေရှိတာပေါ့နော် Google နဲ့ဝင်မလားတော့မဟုတ်ဖုန်းနံပါတ်နဲ့ဖွင့်မလားပေါ့နော်ဟုတ်ပြီကျွန်တော်ကတော့ဖုန်းနံပါတ်နဲ့ဖွင့်ပတ်မှာဖြစ်တယ်တော့ဒီမှာ continue with phone ဆိုတဲ့ဟာလေးကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဗျာနော်ဟုတ်ပြီဒီညလေးမှာကျွန်တော်တို့ဖုန်းနံပါတ်ကိုလက်ရှိသုံးနေတဲ့ဖုန်းနံပါတ်ကိုဒီညလေးမှာရေးထည့်လိုက်ပါဗျာနော်ဖုန်းနံပါတ်ရေးပြီးပြီဆိုလို့ရှိရင်ဒီမှာ next ဆိုတဲ့ဟာလေးကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဗျာနော်ဒီလိုမျိုးပေါ်လာပြီဆိုလို့ရှိရင်ဒီညလေးမှာကျွန်တော်ပြောချင်တာကဘာလဲဆိုတော့သူတို့စီကကောက်နံပါတ်လေးလုံးပေါ်လာမှာဖြစ်ပါတယ်အဲ့ဒီကောက်နံပါတ်ကို WhatsApp စီကိုပို့ရှင်သလားသို့မဟုတ် message assessment စီကိုပို့ရှင်သလားပေါ့နော်ဒီလိုမျိုး message တော့ကနေပြီးတော့ WhatsApp ကို position နေဆိုလို့ရှိရင် WhatsApp ကိုနှိပ်ပေးလိုက်ပါဗျာနော်SMS ကို position နေဆိုလို့ရှိရင် SMS ဆိုတဲ့ဟာလေးကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဟုတ်ပြီဒီညလေးမှာကျွန်တော်ကတော့ WhatsApp ကနေ position တာဖြစ်တဲ့ကြောင့်ကျွန်တော် WhatsApp ဆိုတဲ့ဟာလေးကိုတစ်ချက်လောက်နှိပ်ပေးလိုက်မယ်ဗျာနော်ခဏလောက်ဆောင်ပေးလိုက်ပါသူတို့စီကကောင်းနံပါတ်ပို့လာပြီးဖြစ်ပါတယ်အဲ့ဒီကောင်းနံပါတ်ကိုတစ်ချက်လောက်တွားပြီးတော့ WhatsApp မှာတွားပြီးတော့ကြည့်လိုက်ပါဗျာနော်ကောင်းနံပါတ်569အဲ့ဒီ569ဆိုတဲ့ဟာလေးအဲ့ဒီကောင်းနံပါတ်လေးလုံးကိုကျွန်တော်coffee the cow ဆိုတဲ့ဟာလေးကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဗျာနော်ပြီးတော့ကျွန်တော်ခုနက Android ဆိုတဲ့ဟာလေးကိုတစ်ချက်လောက်တွားပေးလိုက်ပါဒီညလေးမှာကျွန်တော်လက်ကလေးခဏလောက်ဖြီးထားလိုက်ပါဗျာနော်ဒီမှာညနေမှာ969ဆိုတဲ့ဟာလေးကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဒီညလေးရောက်လာပြီဆိုတော့ね skip ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်လောက်နှိပ်ပေးလိုက်ပါဗျာနော်နှိပ်ပေးလိုက်ပါဒီဟာလေးမှာ turn your location on ဆိုတဲ့ဟာလေးရှိတာပါနော်ဒီဟာလေးမှာကျွန်တော် enable location service ဆိုတဲ့ဟာလေးကိုတစ်ချက်လောက်နှိပ်ပေးလိုက်ပါဗျာနော်ဒီဟာလေးရောက်လာပြီဆိုတော့ဒီမှာ when using the app ဆိုတဲ့ဟာလေးကိုတစ်ချက်လောက်နှိပ်ပေးလိုက်ပါ F Android မှာဖွင့်တဲ့ဟာပြီးတော့ပဲဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်ဒီဗီဒီယိုလေးကိုကြည့်ပြီးတော့အကုန်လုံးအဆင်ပြေကြပါစေဗျာနော်